ောက်ထဲပြင်လိုက်တာ Christmas card တွေကိုပေါ်လုံရင် Christmas card ကလေးတို့တို့လေးမိမယ်ဘယ်နိုင်ငံဘယ်ထားနေကလားကကလေးတခုကနိုင်နေနေပေးကြတယ်တချို့ကကလေးများစုဒီဝါနောက်ချမ်းနောက်ကကလေးတခုကျုံလေးတချို့ရတယ်နိုင်ငံစုကကလေးမျိုးပေါင်းစုနေကမတီကောမှာတယောက်တည်းအုံနောက်စားChristmas cutting all on yeah Christmas cutting do do le me me benanya betha ni gala takle dikuga nine ne na be ga de chu takle nya su diwa nau chan nau takle ကလေးတချို့ရတယ်နိုင်ငံစုံကကလေးမျိုးပေါင်းစုံနေကမတီကောင်းမှတယောက်တည်းအုံနောက်စားဘယ်လိုဒီကိုရောက်လာလဲတောက်တော့ပြအောင်ဒီပါတယ်ငါလေးများလို့ပဲမြေချောင်းတဘုံပြရွဲ့ရှင်းဒီကကYeah, it's up.